မင်္ဂလာပါရှင်2014ခုနှစ်အောက်တိုဘာလ22ရက်ပုံတဖူးနေ့ညပိုင်းလွတ်လပ်တဲ့အာရှအသံ RFA ရဲ့ရုပ်မြင်သံကြားအစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်မကခင်ခင်ဤပါ။ RFA ရဲ့အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲနဲ့9နာရီထိတင်ဆက်သွားမှာပါ။ဒီအစီအစဉ်ကိုပဲနောက်တစ်နေ့မနက်9နာရီခွဲမှာဒီချိန်နေ့လယ်တနာရီမှာဒီချိန်ပြန်ပြီးထုတ်လွှင့်ပေးနေတဲ့အကြောင်းအသိပေးရပါတယ်။ဒီနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်။2008ဖွဲ့စည်းပုံခြေခံဥပဒေပုံမှန်436ကကြီးနဲ့ခါခွေးကိုမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့တိုင်းရင်းသားပါတီတချို့ကပြင်ဆင်ဖို့အကြံပြုထားပေမဲ့တက်မတော်သားကိုစလဲတွေကဒီပုံမှန်တွေကိုမူလအတိုင်းသာထားရှိဖို့အကြံပြုထားတယ်လို့သိရပါတယ်။ခြေခံဥပဒေပြင်ဆင်ရေးအတွက်လွှတ်တော်ကဖွဲ့စည်းထားတဲ့ကောင်ထယ်ဖော်မှုကော်မတီကပြည်ထောင်စုလွှတ်တော်ကိုဒီနေ့တင်သွင်းတဲ့အစီရင်ခံစာမှာအခုလိုဖော်ပြထားတာပါ။နိုင်ငံရေးပါတီတွေရက်ဖက်ဖွဲ့စည်းတွေနဲ့တက်မတော်သားကိုယ်စားလှယ်တွေကကော်မတီကိုပေးပို့ထားတဲ့အကြံပြုချက်တွေကိုဒီကနေ့ပြည်ထောင်စုလွှတ်တော်စည်းဝေးမှာတင်ပြခဲ့တာဖြစ်ပါတယ်။ဒီစီရင်ခံစာမှာအခြေခံဥပဒေပြင်ဆင်ရေးအကောင့်ထယ်ဖော်မှုကော်မတီကအခြေခံဥပဒေပုံမှန်ပေါင်း210နဲ့ဇယား5ခုကအပိုက်23ခုကိုပြင်ဆင်တဲ့ကြောင်းအကြံပြုခဲ့ပါတယ်။တက်မတော်သားကိုယ်စားလှယ်တွေအနေနဲ့ပုံမှန်436ခုမပြင်ဆင်တဲ့ကြောင်းအကြံပြုထားပေမဲ့ပြင်ဆင်တဲ့ဆိုတဲ့တခြားပုံမှန်တချို့ကိုသဘောတူလက်ခံထားတယ်လို့ကော်မတီတူရေးမှုဦးအေးမောက်ကပြောပါတယ်။ဒီစီရင်ခံစာကိုပြည်ထောင်စုလွှတ်တော်မှကိုယ်စားလှယ်တွေဆက်လက်ပြီးဆွေးနွေးကြမယ်လို့လည်းသိရပါတယ်ရှင်။2015အထွေထွေရွေးကောက်ပွဲကာလမှာသတင်းမီဒီယာသမားတွေလိုက်နာရမဲ့စီမင်းစည်းကမ်းတွေကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်နဲ့မြန်မာစာနှစင်းကောင်စီယာယီတို့ပူးပေါင်းရေးဆွဲသွားမယ်လို့သိရပါတယ်။ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတည်ရေးနဲ့စာနှစင်းကောင်စီတာဝန်ရှိသူတွေရန်ကုန်မြို့ပန်တာဟိုတယ်မှာဒီကနေ့တွေ့ဆုံဆွေးနွေးပြီးတဲ့နောက်မှာအခုလိုသဘောတူခဲ့ကြတာပါ။ဒါအပြင်ရွေးကောက်ပွဲနဲ့ပတ်သက်တဲ့သတင်းထုတ်ပြန်ချက်တွေကိုပြန်ကြားရေးဝန်ကြီးဌာနကတဆင့်မဟုတ်ဘဲမီဒီယာအားလုံးတပြေးညီရရှိဖို့အတွက်လည်းဦးတည်ရေးကကတိပေးခဲ့တယ်လို့ဆိုပါတယ်။ရွေးကောက်ပွဲကာလမှာမဲပေးတာကိုမထိခိုက်ရင်လွတ်လပ်စွာသတင်းရယူခွင့်ပေးသွားမယ်အကြောင်းနဲ့ပါတီတွေရက်ဖက်ဖွဲ့စည်းတွေမီဒီယာတွေရဲ့ပူးပေါင်းဆောင်ရွက်မှုတွေလိုအပ်တဲ့အကြောင်းဦးတည်ရေးကပြောခဲ့တယ်လို့လည်းသိရပါတယ်။ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတည်ရေးဟာရက်ဖက်အဖွဲ့မျိုးသမီးအဖွဲ့အစည်း30ကျော်နဲ့လည်းဒီနေ့မနေ့ပိုင်းကတွေ့ဆုံခဲ့ပါတယ်။2015ရွေးကောက်ပွဲမှာရက်ဖက်အဖွဲ့စည်းတွေရဲ့ပူးပေါင်းလှုပ်ဆောင်မှုကိုကော်မရှင်အနေနဲ့လိုလားပါကြောင်းဦးတည်ရေးကပြောကြားခဲ့တယ်လို့လည်းဆိုပါတယ်။ရက်ဖက်မျိုးသမီးဖွဲ့စည်းတွေကလည်းအဲ့ဒီလိုပူးပေါင်းဆောင်ရွက်တဲ့အခါမှာသူတို့ရဲ့လုံခြုံရေးကိုတာဝန်ယူဆောင်ရွက်ပေးဖို့တင်ပြခဲ့တယ်လို့သိရပါတယ်ရှင်။ပဲခူးတိုင်းအင်းတကော်မြို့နယ်အင်းတကော်ကြီးွာမှာလူအုပ်စုနဲ့ဝိုင်းဝန်းရိုက်နှက်ခံခဲ့ရတဲ့အမှုကိုအမြန်ဆုံးစစ်ဆေးပေးဖို့အရိုက်ခံရတဲ့တောင်သူတွေကတောင်းဆိုလိုက်ပါတယ်။အရိုက်ခံခဲ့ရတဲ့ကိစ္စနဲ့ပတ်သက်ပြီးရန်ကုန်မြို့မြန်မာဂျာနယ်လစ်ကွန်ရက်ရုံးခန်းမှာဒီကနေ့ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲကနေအခုလိုတောင်းဆိုလိုက်တာပါ။အင်တဂေါ်မြို့နယ်ရန်ကုန်မန္တလေးလမ်းမကြီးတစ်ပေးမှာရှိတဲ့အင်တဂေါ်ကြီးွာကသမိုင်းဝင်ဗိုလ်ချုပ်ကြောက်တိုင်ရှိတဲ့မြေနေရာကိုမြို့နယ်အုပ်ချုပ်ရေးကပုဂ္ဂလိကကုမ္ပဏီတစ်ခုကိုရောင်းချခဲ့တဲ့အတွက်ပြည်သူပိုင်အဖြစ်ပြန်လဲသတ်မှတ်ပေးဖို့ဒေသခံတွေကပြီးခဲ့တဲ့အောက်တိုဘာ5ရက်နေ့မှာတောင်းဆိုခြင်းပါအင်းအား20လောက်ပါတဲ့လူအုပ်တအုပ်ကဝင်ရောက်ရိုက်နှက်ခဲ့ကြတာဖြစ်ပါတယ်အရှိတ်ခံခဲ့ရတဲ့သူတွေကလက်ရောက်မှု၊နာကျင်စေမှု၊မူရင်ရန်ကားမှုတွေနဲ့အင်တဂေါ်မြို့နယ်ရဲစခန်းမှာအပူဖွင့်ထားပေမဲ့ရဲစခန်းကဒီလူတွေကိုဆဲဆိုမှုမူရင်းရန်မူရင်းရန်ကားမှုနဲ့သာဆွဲဆိုပြီးအာမခံနဲ့ပြန်လွှတ်ပေးလိုက်တယ်လို့အမှုကလည်းအခုချိန်ထိစစ်ဆေးတာမရှိသေးဘူးလို့ရိုက်ခံရတဲ့သူတွေကဒီကနေ့သတင်းစာရှင်းလင်းပွဲမှာပြောပါတယ်။အဲ့ဒီရိုက်နှက်မှုကြောင့်ဒေသခံ9ဦးဒဏ်ရာရပြီး2ဦးကိုပဲခူးမြို့နယ်စေယုံကြီးမှာစေကူတာနေရတယ်လို့သိရပါတယ်ရှင်။ရန်ကုန်တိုင်းလိုင်သာယာဆက်မှုဆောင်နှစ်မှာရှိတဲ့အေယာဝတီစန်နီအထက်ချုပ်စေယုံကအလုသမား900ကျော်ဟာစက်ယုံကလစာထုတ်ပေးတဲ့အခါမှာကွာဟနေတာတွေကိုဖြည့်ရှင်းပေးဖို့အတွက်ဆန္ဒပြနေကြပါတယ်။ RFA သတင်းတောက်ကိုကျော်စောဝင်းကတင်ပြထားပါတယ်ရှင်။ ARD စန်နီအထက်ချုပ်စက်ယုံဟာရှက်အင်ကြီးထုတ်လုပ်တဲ့စက်ယုံဖြစ်ပြီးဟောင်ကောင်နိုင်ငံကိုတင်ပို့နေတာဖြစ်ပါတယ်။စက်ယုံမှာအလုပ်လုပ်နေတဲ့အလုပ်သမားအရေအတွက်ဟာ800လောက်ရှိပြီးဆန္ဒပြဝဲမှာအလုပ်သမား900ကျော်လောက်ရှိပါတယ်။အရင်တုန်းကစက်ယုံကျင့်သုံးနေတဲ့စနစ်ဟာအခြေခံလစာအပြင်အလုသမားတွေချုပ်နိုင်တဲ့အထယ်ချုပ်အရေးအတွက်ပေါ်မူတည်ပြီးထပ်တိုးပေးတဲ့စနစ်ဖြစ်ပါတယ်။အခုနောက်ပိုင်းအဲ့ဒီလိုချုပ်နိုင်တဲ့အထယ်အရေးအတွက်အတိုင်းတွက်ချက်မပေးတော့တဲ့အတွက်ဆန္ဒပြတောင်းဆိုနေကြတာဖြစ်ပါတယ်။အေးကျတစ်ဆယ်ပေးပြီအခုကျော်ပါ300လောက်ပဲပေးတော့ရယ်။၃ဘုံ2ဘုံတော့ဖြတ်ဆပြလိုက်ပြီ။ကျွန်တော်တို့ပါရယ်ဖိလက်ချင်မှမြူးတားရှိတယ်။အဲ့မြူးတားမှဆိုရင်တွက်နေပေါ့။မပေးရဘူး။အ
आरों तो डीजी भी बिरा है डीजी भी मैं जो ने एम आमिया ने ना वाई तो मो बोलने बोल सोचा है तो मैं एक आह वाई ऐ जो जो मैं लोग में सना भी आजा सयों अलग तमाटा उपयोग है मैं तेरे ने एक आले लेशी यारे लाजाने तो उस वेबों अचांगु अगुलो शिंप्या वाले ऐसा हम बेगूं แล้วพี่เอาในตัวไว้ก่อนเนาะในตัวเป็ดแต่กิจกรรมในตัวเราไปตัวเป็ดแต่กิจกรรมเอาซะตัวตะนี้กงซะกงเป็ดแต่ย้ายละซะตะนี้ไอ้โลกอ่ะนี่ทําเราไปย้ายอะเราเป็ดฉันตะตองจนน่ะตองเป็ดฉันสนิทเนี่ยออริจินอลอ่ะยอมไม่ตรงออริจินเนี่ยสนิทไหนน่ะว่าออริจินออริจินเป็ดแต่กิจกรรมเอาซะตะนี้กงซะกงเป็ดแต่อะไรเนี่ยเอาไปเสกวนน่ะตีนเลยเสกวนตรุเยตรุเยตะมัดตาเสกวนอ่ะเป็ดเสกวนอ่ะทีนี้เสกวนเสกวนน่ะตะลุไม่เอาเสกตรุ
ဆန္ဒပြရတဲ့အကြောင်းနဲ့ပတ်သက်ပြီးစက်ယုံအလုတမားတဦးဖြစ်တဲ့မတ်မြတ်ကအခုလိုပြောပါတယ်အလုတမားတွေကိုပြင်းမရှိပဲနဲ့ပေါ့နော်ချက်ချင်းဝန်တိုင်းမပေးပဲနဲ့ဝန်တိုင်းလုံးဝမပေးပဲနဲ့အလုထုတ်တယ်ပြီးလို့ရှိရင်တစ်ကတ်စားစက်ယုံဖြစ်တဲ့အတွက်ကြောင့်တစ်ကတ်မပေးပဲအခုလောလောဆယ်မှာတစ်ကတ်မပေးတော့ဘူးဆိုပြီးတော့တစ်ကတ်တွေကိုဖြုတ်ချတဲ့အတွက်ကြောင့်ကလေးတွေကရာပြီးသားပတ်စံကိုမရတဲ့အတွက်ကြောင့်ဆန္ဒပြခြင်းဖြစ်တယ်တစ်ကတ်ကိုကြတော့ဟိုတနေ့ထားချုပ်တဲ့တစ်ကတ်အထယ်စင်းကိုအထယ်ချုပ်ကောက်တင်လိုက်ထဲထုတ်တဲ့ဟာကိုမှတ်တင်လာတကယ်လို့မှဒေဂျစ်1500ပေးထားရဲဆိုလို့ရှိရင်အဲ့ဒီဒေဂျစ်1500ထက်ကျော်မှ1800ရလို့ရှိရင်တစ်ကတ်ကြီး300ရမယ်ဒေဂျစ်ကိုဖြုတ်လိုက်အဲ့လိုမျိုးတကယ်လို့မှမပျော်ဘူးဆိုလို့ရှိရင်ဒေဂျစ်ပဲရမယ်တစ်ကတ်ကြီးမရအောင်အခုပေးထားတဲ့တစ်ကတ်ကြီးကိုသူကမပေးတော့တဲ့အတွက်ကြောင့်ကလေးတွေကစာနာပြတာစက်ယုံလုတ်သားတက်ဦးဖြစ်တဲ့ကိုအာဃာကလည်းလက်ကထုတ်ပေးတဲ့အခါစက်ယုံကတေချာတွက်ချက်ပြီးထုတ်ပေးတာမရှိဘူးလို့ပြောပါတယ်ပြောဖြစ်စေချင်တော့မူပြောင်းလဲစေချင်တော့ဗျာကျောင်းလေးကျင်းတော့ကျွန်တော်ကမတရားတောက်ဆိုတာလည်းမဟုတ်ဘူးဒါဖြစ်တဲ့ပုံစံအလေအဲ့ဒါလိုဖြစ်ထမအောင်ရမှာသူတို့လုံးရှင်တိုင်းလုပ်တယ်အလုံးမိုက်ဘာမှမသိရအောင်ကျွန်တော်တို့ပြီးခဲ့တဲ့လားဆိုလာစာအိတ်ကိုဘယ်လိုလုပ်တာလဲဆိုတော့ကျွန်တော်အရင်လာစာထုတ်တာဘာကြီးကဘလောက်ရမန်ကြီးကဘလောက်ရှားပါးကြီးကဘလောက်အချိန်ကလာကဘလောက်အဲ့လိုမျိုးစဉ်းစားရနဲ့တွက်ချိုက်ပေးတာအခုကအဲ့လိုမျိုးပေးရဲဘာစုပေါင်းကိုရောင်းဝင်ဘလောက်နာမည်ဘလောက်ဆက်ရှင်ဘလောက်ဘယ်ဆက်ရှင်ကအဲ့လိုဆိုကျွန်တော်တို့တွက်လို့မရတော့ကျွန်တော်လာစာစက်ယုံမှာအလုံးမလုပ်ခင်အလုံးသမားတွေနဲ့အလုံးရှင်ကြားတဘောတူချုပ်ဆိုထားတဲ့စီမင်းစီကံအကြောင်းတွေကိုအလုတ်သမားတဦးကရှင်းပြပါဗျာ။အမတို့အရင်တော့ကဒီသူတို့ဒီမှာဝင်ပြီးတော့သူတို့အလုတ်ရှင်တဲ့အလုတ်သမားသူတို့ဒီမှာအလုတ်ကိုရပြီလို့ချမှတ်တဲ့နေရာစားပြီးဒီလူကဒီကိုဆက်ရုံနဲ့ဝင်နေဖြစ်သွားပြီလေ။အဲ့ဝင်နေဖြစ်သွားပြီတဲ့မှာသူတို့မှထုတ်ပိုင်ခွင့်မရှိဘူး။ထုတ်ပိုင်ခွင့်မရှိဆိုတော့သူတို့မှအမတို့ဒီဝန်နေ3000ပေးမယ်။အခုအမတို့မှအမားတယ်။အမတို့ဒီသူတို့ရဲ့ order နဲ့အခုအမတို့အစားချုပ်တွေမှပေးထားတယ်သူက order နဲ့ပတ်သက်လို့အော်အော်ကိုကနေဒီခုကကြီးနေနဲ့ညံပြီလို့ကိုစိတ်ဒေါသထွက်လို့ပေါက်ကွဲပြီလို့ဒီသူ့ရဲ့စက်ယုံနဲ့ပတ်သက်တဲ့ပစ္စည်းတွေကိုအမတို့ကလုတ်ပြင်မှာထုတ်ပိုင်ခွင့်ရှိမယ်။နောက်တယောက်နဲ့တယောက်စက်ယုံထဲမှာအခြေတင်ရန်ဖြစ်မှာထုတ်ပိုင်ခွင့်ရှိမယ်။သူတို့ကအဲ့လိုမျိုးပြောထားတယ်။အဲ့ဒီစီကံချက်တွေနဲ့အမတို့မကန့်ညီပဲသူတို့ကအလုပ်ထုတ်တယ်။အဲ့ဒီကိစ္စနဲ့ပတ်သက်လို့အလုပ်ဟိုဒါဆန္ဒပြတယ်ပြီးတော့လာစာနဲ့ပတ်သက်လို့ဆန္ဒပြတယ်ပြီးတော့အမတို့မှနှစ်ကြေးဆိုတာမရှိဘူး။တခြားစက်ယုံတွေမှာတစ်နှစ်ပြည့်ရင်ဆယ်ရက်ပြတ်ပိုင်ခွင့်ရှိတယ်။အဲ့ဆယ်ရက်မပြတ်ဘူးဆိုနှစ်ကြေးဆိုတာလာတယ်။အမတို့စက်ယုံမှာအခုအမတို့သုံးနှစ်ကျော်ပြီလောက်လာခဲ့မှာနှစ်ကြေးဆိုတာမရှိဘူး။ပြီးတော့ဒါကြမ်းမှာဘောနဲ့ကြေးဆိုတာလည်းအမတို့မှာမရှိဘူး။ဒါပေမဲ့အမတို့ကဒါတွေကိုမပြောပါဘူး။အခုကတော်တော်လေးဆိုးလို့အမတို့ဆန္ဒပြတာပါ။ AR Sunny စက်ယုံကအလုပ်သမားတွေရဲ့ဆန္ဒပြပွဲဟာဒီနေ့နဲ့ဆိုရင်နှစ်ရက်မြောက်ရှိတာဖြစ်ပြီးဒီနေ့အလုရှင်နဲ့ညှိနှိုင်းမှုပြုလုပ်ရမှာတော့တောင်းဆိုချက်တချို့ကိုအလုရှင်ဘက်ကလိုက်ရောမှုရှိတယ်လို့လည်းသိရပါတယ်ခင်ဗျာ RFA တင်းနောက်ကိုကြော်စောင်းဝင်တင်ပြသွားတာပါရှင်မန္တလေးပြည်ကြီးတကုံမြို့နယ်စက်မှုဆောင်တစ်ထဲမှာရှိတဲ့ရွှေသစင်းစက်ပြာစက်ရုံကဝန်ထမ်း100နီးပါးဟာလုပ်ငန်းခွင်မှာကျန်းမာရေးဆောင်ရှောက်မှုရှိဖို့နဲ့လူမှုဘူလုံရေးခန်းစားခွင်တွေပေးဖို့ဒီနေ့စက်ရုံရှိမှာဆန္ဒပြတောင်းဆိုနေကြပါတယ် RFA တင်းနောက်ကိုကြော်သူကတင်ပြပေးမှာပါရှင်ဆန္ဒပြဆက်ယုံဝန်ထမ်းတွေတောင်းဆိုနေကြတာအချက်14ချက်ရှိပါတယ်အဲ့ဒီထဲမှာဝန်ထမ်းတွေကိုခန့်အပ်ထားတဲ့အလုပ်အတိုင်းပဲခိုင်းစေဖို့အမျိုးသမီးဝန်ထမ်းတွေကိုမနိုင်ဝန်တွေကိုမခိုင်းဖို့ဆက်ယုံမှာစေပေးကမ်းနဲ့ကျန်းမာရေးဝန်ထမ်းထားရှိပေးဖို့လူမှုဖူလုံရေးဥပဒေအရအလုပ်သမားတွေခံစား권ရဖို့စတဲ့အချက်တွေဖြစ်ပါတယ်ယောက်ျားလေးလုံးဝမဲ့ဟာကိုကျွန်တော်တို့လောက်ခိုင်းတယ်ကျွန်တော်တို့လောက်ခိုင်းတဲ့နေရာကျွန်တော်တို့ကယောက်ျားလေးလုံးယောက်ျားလေးတော့မနိုင်ဘူးလေမနိုင်တဲ့ဟာကိုကျွန်တော်တို့ခိုင်းတယ်ခိုင်းတော့လေပေါက်တစ်ပေါက်က kg 20 21 kg 20ရှိတယ်အဲ့ဒါအဲ့ kg ကိုလည်းမခိုင်းနေနေကြတဲ့သူက6ရက်4ရက်လွတ်တယ်4ရက်လွတ်လို့ရှိရင်4ရက်ဆိုရင်ကျွန်တော်တို့မင်းကလေးဘူးကောက်တဲ့ထားတာမှမနိုင်အောင်လုံးဝမနိုင်ဘူးမနိုင်အောင်2ရက်ကောက်ရတယ်အဲ့ဒါကိုသူက4ရက်လွတ်တယ်ပြီးတော့2ရက်ကောက်ရတာအဲ့2ရက်ကောက်တော့ကျွန်တော်တို့ကိုပေါက်ကိုဒီလိုဆွဲချုပ်ရတာဆွဲချုပ်တဲ့မှာမနိုင်ဘူးမလုံးနိုင်ဘူးလို့ပြောတယ်သူကမရဘူးလေလုံးရမယ်ဒီအစီအစဉ်ရတဲ့ဆွဲထားတာပဲဒါမရဘူးကကိုဌာနမှာလုံးမရှိရင်သူများဌာနကိုသွားလုပ်ပါသူများဌာနမှာလုပ်ပါလို့ရှိရင်လည်းနည်းနည်းလေးမဟုတ်သူက
တတ်မှတ်ချက်ပေးတယ်တတ်မှတ်ချက်လုံနိုင်မှုဆိုရင်သူကတန်ကိုရိုက်မယ်ပြောတယ်အဲ့လိုလည်းပြောတာသူကအဲ့ဒီစက်ယုံမှာဝန်ထမ်း၃ဦးကိုအလောက်ကထုတ်ပယ်လိုက်တာကြောင့်အခုလိုဆန္ဒထုတ်ဖို့တောင်းဆိုရတဲ့အထိဖြစ်လာတာလို့ဆန္ဒပြဝန်ထမ်းတွေကဆိုပါတယ်ကိုတောင်းဆိုရတဲ့အချက်တွေကိုအကုန်လုံးပြည့်စည်ပေးမယ်ဆိုရင်တော့ရက်စဲမယ်ဒါပေမဲ့မပြည့်သေးဘူးဆိုရင်တော့ကျမတို့ဘက်ကလည်းဆက်လှုပ်ရှားအောင်မှာပဲပေါ့နော်မငြိမ်သေးသေးဘူးရက်ကန့်သက်ချက်မရှိဘူးသူတို့ဘက်ကပြည့်စည်ပေးမပေးမချင်းပေါ့ကျမတို့ကလည်းအလုပ်လုပ်ဖို့စိတ်မရှိသေးဘူးဒီတိုင်းပဲဆက်ပြီးတော့ဆန္ဒပြအောင်မှာလို့စိတ်ကူးပြီးသားပါသူတို့သဘောကတော့ပြန်မခန့်ကျင်တော့ဘူးဆိုရင်တော့ကျမတို့ကတော့ကျမတို့လို့ရာတင်ရတာညာတော့နိုင်တို့လုပ်ပေးခြင်းနဲ့ဘာလို့ဒီမာရီတို့ကလည်းတနေ့လုံးလှုပ်လာတဲ့သူဘာမှလည်းခံစားဝင်နေမရှိဘူးကို2000လုံးနဲ့ကိုတို့ကလည်းထမင်းစိတ်လည်းရှိသေးတယ်ကားစိတ်ဒီမာရီဆိုရင်သွားပြန်ဆိုရင်တစ်လဆိုရင်6000ကားစိတ်6000နဲ့2800လောက်4800လောက်တဲ့ဒါတို့ဘလို့နှုတ်ပြောဘလို့အိမ်စိတ်ရမှာအဲ့အောက်တက်ပြောတယ်သူတို့နားမလဲဘူးအဲ့အမင်းတို့အိမ်ကစဲငါတို့အိမ်စိတ်မျိုးသူတို့အဲ့လိုများတို့ကင်ပေါက်တယ်ဒီမာရီတို့တထင်းနဲ့တွေ့ပြီဆိုလည်းမတွေ့ပြီဘူးတထင်းအောက်ကဟာတွေကတထင်းစကားသူတို့စကားဆိုပြီးပြောတယ်အဲ့ဒီဆက်ပြဆက်ယုံမှာဆက်ယုံဝန်ထမ်း100ကျော်ရှိပြီးပြီးခဲ့တဲ့မေလ30ရက်နေ့ကလည်းအလုတ်သမားအခွင့်အရေးနဲ့ပတ်သက်လို့စက်ယုံအတွင်းမှာတရက်ကြာအလုတ်မလုတ်ပဲဆန္ဒထုတ်ဖော်ခဲ့ကြတယ်လို့သိရပါတယ်ခင်ဗျာ RFA သတင်းတောက်ကိုကြော်သူတင်ပြသွားတာပါရှင်ရန်ကုန်မြို့ကဗလီတွေကိုဘုံဖောက်ခွဲဖို့ကြိုးစားတယ်ဆိုတဲ့ဆွဆွဲချက်နဲ့ဖမ်းဆီးခံထားရတဲ့ရခိုင်လူငယ်3ယောက်ကိုထောင်ထဲ4နှစ်စီချမှတ်လိုက်တယ်လို့သိရပါတယ်ကိုခိုင်နေမင်းကိုပပိုထွန်းနဲ့ကိုသိန်းညွန့်တို့သုံးကိုရန်ကုန်တိုင်းမြောက်ပိုင်းခရိုင်တရားရုံးကဒီနေ့စီရင်ချက်ချလိုက်တာလို့သူတို့ရဲ့အမှုကိုလိုက်ပါဆောင်ရွက်ပေးနေတဲ့ရှေ့နေဥရောပဆန်အောင်က RFA ကိုပြောပါတယ်သူတို့သုံးဦးဟာဗလီတွေကိုဘုံခွဲဖို့အတွက်နေဆက်မှာတင်းတန်းတက်ခဲ့တဲ့ဆိုတဲ့ဆွဲချက်နဲ့ရဲကညှိမဲနှိပ်ဆက်ပြီးတဲ့နောက်ပောက်ကွဲစေတဲ့သောဥပဒေပုံမှ5 6နဲ့တရားဆွဲခဲ့တာလို့ဆိုပါတယ်ကိုခိုင်နေမင်းဟာအရင်ကမကြာခဏဆန္ဒပြခဲ့တဲ့အတွက်ပုံမှန်18နဲ့အရေးယူခံရဘူးပြီး2013ခုနှစ်နိုဝင်ဘာလမှာတော့နေဆက်မှာဖောက်ခွဲရေးတင်တဲ့တက်ခဲ့တယ်ဆိုတော့ဆွဆွဲချင်းနဲ့ဖမ်းဆီးခံလိုက်ရတာလို့ပြောပါတယ်ဒီအမှုအတွက်တက်တီပစ္စည်းတွေအဖြစ်ကလေးကစားစရာရံပြားအပြား40မီးချစ်တစ်လုံးတယ်လီဖုန်းတစ်လုံးဝါယာကြိုးအတိုတစ်ချောင်း PVC ပိုက်နဲ့မီးသွေးတွေကိုရဲရတင်ပြခဲ့တယ်လို့လည်းသိရပါတယ်ရှင်လေပရောင်းတောင်ကျင်းနီစီမံကိန်းနယ်မြေမှာပါဝင်နေတဲ့ရွာပေါင်း26ရွာဖွံ့ဖြိုးရေးအတွက်တရုတ်ဝန်ပောင်ကုမ္ပဏီကနှစ်စဉ်အမေရိကန်ဒေါ်လာ1,000,000သုံးဆွဲမယ်ဆိုတဲ့အစီအစဉ်အတွက်ဒေသခံရွာသားတွေရဲ့ပိုင်ဆိုင်မှုအလုပ်အကိုင်းနဲ့ဝင်ငွေတွေကိုကွင်းစင်ပြီးစစ်တမ်းကောက်ယူနေတယ်လို့သိရပါဗျ။ဝန်ပောင်ကုမ္ပဏီကငှားရမ်းထားတဲ့ဆက်ဆံရေးအဖွဲ့တစ်ဖွဲ့ဒီကနေ့တုံရွာမကိုရောက်လာပြီးစည်ရင်းကောက်နေတာလို့ရွာသားတွေကပြောပါဗျ။ဒီကနေ့စစ်တမ်းကောက်ယူမှုမှာရွာသားတွေကသူတို့အနေနဲ့ညရာရောကျေးလက်မခံတဲ့အကြောင်းရင်းထဲမှာကုမ္ပဏီကပေးတဲ့ငွေကကာလပေါက်ဈေးထက်နည်းနေတာကြောင့်ဆိုတဲ့အချက်ကိုထည့်သွင်းပြောဆိုခဲ့ကြတယ်လို့သိရပါဗျ။ရွာသားတွေအနေနဲ့ဒေသဖွံ့ဖြိုးရေးရမုံငွေထက်ဆုံးရှုံးနစ်နာနေတဲ့ညရာရောကျေးကိစ္စကပိုပြီးအဓိကကျတယ်လို့ဆိုပါတယ်။ဒီကနေ့စစ်တမ်းကောက်ယူမှုမှာ15အိမ်လောက်သာကောက်ခံနိုင်ခဲ့တယ်လို့သိရပါဗျ။ကုမ္ပဏီဘက်ကတော့စစ်တမ်းကောက်ယူတာကိုလာမယ့်2015မှာအပြည့်အစုံဆောင်ရွက်ဖို့ရည်မှန်းထားတယ်လို့သိရပါတယ်ရှင်။မန္တလေးမြို့မှာရုံးဖွင့်ထားတဲ့တရုတ်နိုင်ငံကောင်စစ်ဝင်ရုံးချုပ်ကကောင်စစ်ဝင်ချုပ်မစ္စတာဝမ်ယူနဲ့ကိုယ်စားလှယ်အဖွဲ့ဟာကချင်ပြည်နယ်အစိုးရအဖွဲ့နဲ့မြစ်ကြီးနားမြို့မှာဒီကနေ့တွေ့ဆုံခဲ့ပါတယ်။နှစ်နိုင်ငံကြားကုန်သွယ်မှုကိစ္စတွေလူဝင်မှုကိစ္စတွေနဲ့ခရီးသွားလာရေးလုပ်ငန်းတွေကိုဆွေးနွေးခဲ့ကြတယ်လို့ကချင်ပြည်နယ်ဝန်ကြီးချုပ်ဦးလက်ကျော်ငန်းဆိုင်ကပြောပါတယ်။မစ္စတာဝမ်ယူနဲ့ကိုယ်စားလှယ်အဖွဲ့ဟာတရုတ်နိုင်ငံ China Power Investment CPI ကုမ္ပဏီကအကောင့်ထဲပေါ်နေတဲ့အေယာရီမြစ်ဆုံစီမံကိန်းလုပ်ငန်းခွင်ကိုမင်းကတွားရောက်လေ့လာခဲ့ပါတယ်။တရုတ်နိုင်ငံတန်ပတ်ကြီးနဲ့ကောင်စစ်ဝင်ချုပ်တွေအပါအဝင်ယူနန်ပြည်နယ်ရကိုယ်စားလှယ်တွေဟာကချင်ပြည်နယ်ဆိုရဖွဲ့နဲ့မကြာခဏတွေ့ဆုံဆွေးနွေးလေ့ရှိတယ်လို့သိရပါတယ်ရှင်။ထိုင်းနိုင်ငံခိုတောင်ကျွန်းမှာဗြိတိန်နိုင်ငံသား2ဦးအသက်ခံရမှုနဲ့ပတ်သက်ပြီးဖမ်းဆီးခံထားရတဲ့ကိုဝင်းစော်ထွန်းနဲ့ကိုစော်လင်းတို့2ဦးဟာပြစ်မှုကျူးလွန်ကြောင်းထိုင်းရဲထံမှထွက်ဆိုခဲ့တဲ့ဝန်ခံချက်ကိုတရားဝင်ပြန်ရုပ်သိမ်းလိုက်ပြီလို့သိရပါတယ်။ဒီအမှုကိုလိုက်ပါဆောင်ရွက်ပေးနေတဲ့ထိုင်းရှိနေများကောင်စီရရှေ့နေ2ဦးဟာမနေ့ကကော့စမွေးအချင်းထောင်မှာသူတို့2ဦးကိုတွားရောက်တွေ့ဆုံပြီးနောက်ဝင်ခံချက်ကိုပြန်ရုပ်သိမ်းတဲ့စာကိုတရားစွဲရှေ့နေကိုပေးရခဲ့တာလို့မနေ့ကတွေ့ဆုံရမှာလိုက်ပါသွားတဲ့လူခွင့်ရေးဖွံ့ဖြိုးတိုးတက်ရေးအဖွဲ့ HRTP တာဝန်ခံမတ်အေးမချိုကပြောပါတယ်။ဒါပြင်ကိုဝင်းစော်ထွန်းနဲ့ကိုစော်လင်းတို့ကအမှုနဲ့ပတ်သက်ပြီးဘာကြောင့်သူတို့ဝင်ခံခဲ့ရတယ်ဆိုတာတွေမှုကင်းနဲ့ပတ်သက်ပြီးတော့သူတို့တရုတ်ပြခဲ့ရတဲ့အခြေအနေတွေကိုရှေ့နေတွေကိုရှင်းပြခဲ့ကြတယ်လို့ဆိုပါတယ်။သူတို့ကိုစကားပြန်ဖြစ်သူကရိုက်နှက်ခဲ့တယ်ဆိုတာနဲ့ပတ်သက်လို့အဲ့ဒီစကားပြန်ကိုအရေးယူနိုင်မှုအတွက်ရှေ့နေတွေကစီစဉ်ဆောင်ရွက်သွားမယ်လို့လည်းသိရပါတယ်။
ဘန်ကောက်ခြေဆိုင် The Nation's သတင်းစာရဲ့ဖော်ပြချက်အရဒီကနေ့ညနေပိုင်းမှာကိုဝင်းစော်ထွန်းနဲ့ကိုစော်လင်းတို့နှစ်ဦးကိုထိုင်းရဲကကော့စမီအချင်းထောင်ကနေဆေးရုံကိုခေါ်ဆောင်သွားပြီးစစ်ဆေးမှုတွေပြုလုပ်ခဲ့တယ်လို့လည်းသိရပါတယ်ရှင်အာရဗီယမြန်တန်ကြားစီစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါရှင်။အခုဆက်လက်ပြီးတော့မြမအင်းနီချင်းအာရှနိုင်ငံတွေရစိတ်ဝင်စားစရာသတင်းတချို့ကိုတင်ပြပေးပါမယ်ရှင်။ဒီမိုကရေစီရေးဆန္ဒပြပွဲတွေဖြစ်ပွားနေတဲ့ဟောင်ကောင်မှာဆန္ဒပြကျောင်းသားကောင်းဆောင်တွေနဲ့ဟောင်ကောင်အချုပ်ရေးအာဏာပိုင်တွေမနေ့ကတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ဒီဆွေးနွေးပွဲကနေရေးရတေချာတဲ့အဖြေတစ်ခုမှမရရှိခဲ့တဲ့အတွက်နောက်ထပ်ဆွေးနွေးပွဲတွေလုပ်ချင်မှလုပ်တော့မယ်လို့ပြောပါတယ်အသေးစိတ်ကို RFA ဖွဲ့သားကုခင်ပေါင်းစုမင်းကတင်ပြပေးပါပါရှင်ဟောင်ကောင်အစိုးရအနေနဲ့တလားလောက်ရှိနေပြီဖြစ်တဲ့ဒီမိုကရေစီရေးဆန္ဒပြပွဲတွေလမ်းမော်ကပျောက်သွားစေချင်တာကလွယ်ပြီးအဓိပ္ပာယ်ရှိတဲ့ဆွေးနွေးပြောဆိုတာမရှိဘူးလို့ကျောင်းသားကောင်းဆောင်တွေကဆွဆွဲလိုက်ပါတယ်နှစ်ဖက်စလုံးကလာမယ့်2019ဟောင်ကောင်အုပ်ချုပ်ရေးမှူးရွေးကောက်ပွဲနဲ့ပတ်သက်ပြီးသဘောတူညီချက်မရကြပါဘူး။ကျောင်းသားကောင်းဆောင်တွေကဟောင်ကောင်အုပ်ချုပ်ရေးမှူးကိုလူထုကစိတ်ကြိုက်ရွေးချယ်ခွင့်ရဖို့တောင်းဆိုနေကြပြီးဟောင်ကောင်အစိုးရကတော့တရုတ်ပြည်မှကြီးအစိုးရကချမှတ်ပေးတဲ့သူတွေတဲကပဲရွေးချယ်ခွင့်ပေးထားပါတယ်။See, I don't have much expectation before. ဆိုရကိုစလေတွေကအရင်ကသူတို့ချမှတ်ထားတဲ့အတိုင်းပဲစုပ်ကင်ထားပါတယ်။ဒါကြောင့်မို့ကျမတို့ကတော့အရင်ကတည်းကညှို့လင့်ချက်တိတ်ပြောမထားပါဘူး။ဒါကြောင့်လဲဆိုတော့သူတို့ပဲကိုစလေတွေကိုရွေးချယ်နိုင်နေထပ်အပ်နိုင်နေဆိုပြီးတော့လှုပ်ထားတာပဲလေ။ Participating in the moments and we are when we are trying to strive for democracy. ဒီတွေကလမ်းပေါ်ထွက်ဒီမိုကရေစီရေးတောင်းဆိုကြတဲ့မျိုးဝင်တွေကိုကြည့်ပြီးတော့ကျမကတော့ဟောင်ကောင်ရဲ့အနာဂတ်ကိုအကောင်းမြင်ပါတယ်။တစ်ဖက်ကလည်းအာဏာပိုင်တွေကမလိုလားအပ်တဲ့ပုံစံတွေနဲ့တုံ့ပြန်မှာကိုလည်းစိုးရိမ်ပါတယ်။အင်ဂါနီညာကအဲ့ဒီဆွေးနွေးပွဲကိုလမ်းတွေပေါ်မှာနေရောညာရောဆန္ဒပြနေကြသူတွေကရုံးမြင့်တန်ကြားကနေတိုက်ရိုက်ကြည့်ရှုနေကြပါတယ်။I'm disappointed to work this chat. ကျမကတော့ဒီဆွေးနွေးပုံစံကိုကြည့်ပြီးတော့စိတ်ပြက်မိပါတယ်။ဘာဖြစ်လို့လဲဆိုတော့အစိုးရကသူတို့လိုချင်တဲ့ပုံစံရအောင်လို့ကစားနေတယ်။နောက်ပြီးတော့ကျမတို့ရဲ့ဒီမိုကရေစီရဲ့လှုပ်ရှားမှုတွေမှေးမိန်သွားအောင်လုပ်နေပါတယ်။ဒီဆွေးနွေးဘက်ကနေဗာရလက်တွေမှထွက်ပေါ်လာမှာမဟုတ်တဲ့အတွက်ဒီမိုကရေစီအရေးတောင်းဆိုတာကိုပဲဆက်ပြီးတော့ထောက်ခံရမှာပါပဲ။ဟောင်ကောင်ဒီမိုကရေစီရေးအတွက်ကိုအစိုးရကတကယ်လိုလိုချင်ချင်စကားပြောချင်လာတဲ့ဆန္ဒရှိလာအောင်ကျွန်တော်တို့ရဲ့လှုပ်ရှားမှုကိုဆက်လုပ်ရမယ်ဗျာ။ဒီကနေ့မှလည်းကျောင်းသားတွေဥဆောင်တဲ့ဆန္ဒပြပွဲကိုအဓိကရုံးနှိမ်နင်းရေးရက်တပ်ဖွဲ့ဝင်တွေကနှိမ်နင်းတာမရှိပေမဲ့အတားအဆီးအကြံတွေကိုဖယ်ရှားနေတဲ့အတွက်ရုံရင်းစံကတ်ဖြစ်ပွားခဲ့ပါတယ်။ပြီးခဲ့တဲ့ရက်တွေကလည်းအခုလိုမျိုးရဲတွေနဲ့ရုံရင်းစံကတ်ဖြစ်တာဆန္ဒပြပွဲကိုစန့်ကျင်သူတွေရဲ့အနှောက်အယှက်ပေးတာကိုကြုံတွေ့ကြရပါတယ်ခင်ဗျာ။ကိုကေမောင်ဆုံးမင်းတင်ပြသွားတာပါဒီညအတွက်သတင်းကဏ္ဍကိုလည်းဒီညနဲ့ရနာခွင့်ပြုပါရှင်မကြာခင်မိနစ်ပိုင်းအတွင်းမှာပဲသတင်းဆောင်မတွေကိုဆက်လက်ပြီးတော့တင်ဆက်ပေးပါပါကျမတို့ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည၈နာရီခွဲကနေ၉နာရီထိညစဉ်ထုတ်လွှင့်ပေးနေပါတယ်ဝေဖန်ကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါတယ်ရှင်ရေမြင့်တကြားအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါရှင်။အခုတင်ဆက်မဲ့အစီအစဉ်ဒုတိယပိုင်းမှာသတင်းပေးပို့ချက်တွေနဲ့သတင်းပေးပို့ချက်တွေကိုဆက်တိုက်ပဲကျွန်တော်တို့ထုတ်လွှင့်ပေးသွားမှာပါ။တက်မရော်သားကုစလဲတွေကိုလွှတ်တော်ကလက်ရှိဖွဲ့စည်းထားတဲ့ကော်မတီတွေမှာလေ့လာသူဖြစ်တာတာဝန်မပေးဘဲကော်မတီဝင်ဖြစ်ပါထဲသွင်းတာဝန်ပေးဖို့ဒီကနေ့လွှတ်တော်မှာတက်မရော်သားလွှတ်တော်ကုစလဲတဦးကဆွေးနွေးခဲ့ပါတယ်။အပြည့်အစုံကို RFA ဝန်တော်သားမတ်ဟေမာဆိုးကတင်ပြပေးမှာပါရှင်။ဒီနေ့ကျင်းပတဲ့ပြည်သူ့လွှတ်တော်အစည်းအဝေးမှာတမရော်သားကိုစလဲတွေကိုလွှတ်တော်ကလက်ရှိဖွဲ့စည်းထားတဲ့ကော်မတီတွေမှာလေးလာသူအဖြစ်သာတာဝန်ပေးခြင်းမပြုဘဲကော်မတီဝင်အဖြစ်ပါထည့်သွင်းတာဝန်ပေးဖို့တမရော်သားကိုစလဲဘူမှုချုပ်တင်ဆန်းကတင်ပြခဲ့ပါတယ်။နိုင်ငံတော်ဖွံ့ဖြိုးရေးအတွက်ဥရီပြူရေးမန်နိုင်ကဆောင်ရွက်ဖို့လိုအပ်ချက်တွေအတွက်ဆက်လင်းပြီးတော့ပြီးခဲ့တဲ့လကလွှတ်တော်ဥက္ကဋ္ဌရဲ့တိုက်တွန်းချက်နဲ့အညီဘူမှုချုပ်တင်ဆန်းကအကြံပြုခဲ့တာဖြစ်ပါတယ်။
တမရော်သားလှတ်တော်ကိုယ်စားလှယ်တွေနဲ့ပြည်သူကရွေးချယ်ထားတဲ့ကိုယ်စားလှယ်တွေရဲ့အမြင်မှာတော့ကွဲလွဲချက်တွေရှိတယ်လို့ဥတ္တရသီရိမဲဆန္ဒနဲ့ပြည်သူလှတ်တော်ကိုယ်စားလှယ်ဦးမင်းသူကပြောပါတယ်ပြည်သူကရွေးချယ်ထားတဲ့ကိုယ်စားလှယ်တွေနဲ့ထောင်ရရမလွတ်တော်မှာဒီခန့်ထားခြင်းရွေးချယ်ထားခြင်းခန့်မခံရတဲ့ကိုယ်စားလှယ်တွေကထောက်ပြတဲ့အပိုင်းမှာတော့နည်းနည်းဆန္ဒစော်တွေဟိုညားနေတယ်လို့ကျွန်တော်ထင်တယ်ဒီနေ့ဆန္ဒစော်ဆိုတာကသူတို့ဖြစ်ချင်တဲ့ပုံစံအတိုင်းပဲသာဆောင်ရစီခြင်းနဲ့တို့မြင်တဲ့အမြင်ပဲဖြစ်တယ်။တကယ်တော့တချို့ဟာတွေကပြည်သူဆန္ဒတွေပြည်သူအနေထားတွေပြည်သူသဘောထားတွေနဲ့စကင်းလို့နေတယ်ပဲကျွန်တော်ကတော့သုံးသပ်လို့ရတယ်။မလိုက်မဲဆန္ဒနဲ့ပြည်သူလွှတ်တော်ကိုယ်စားလှယ်ဦးအေးမောက်ကတော့တမရော်သားလွှတ်တော်ကိုယ်စားလှယ်အစုအဖွဲ့ကနေပြီးတော့ဥပဒေပြုရေးမှန်နိုင်ဖြစ်တဲ့လွှတ်တော်ကိုထောက်ပြဝေဖန်တာကိုသူ့အနေနဲ့ကြိုးဆိုကြောင်းပြောပါတယ်။ဆိုရမယ့်အားအနေနဲ့ရှိတယ်။ဒီဟိုကတက်တရမှန်တယ်။ဟိုကတရားရည်အားအနေနဲ့ရှိဒါလည်းပတ်ပါတယ်။ဒါကြီးရောပြည်ပြည်ပတ်တာ။ဒါမဲ့လို့ဒါတွေကဘယ်လိုအတိုင်းဓာတိမြန်မြန်ပြင်မယ်ဘယ်လိုအတိုင်းဓာတိလုပ်မယ်ဆိုတော့သူရှိကြတော့ဒါတက်ဆောင်တိုင်းတာရှင်ဌာနတိဟိုဟာပေါ့ဟိုဥပ္ပိဒီเนาะအချုပ်ကြီးရစီသူတို့ဘုံမှာပဲနေတယ်။အဲဒီဒီထွတ်တော်အနေနဲ့ကတော့ထွတ်တော်နိုင်ကရဲ့ကျွန်းအားကြောင့်ဒါပြောင်းလဲဖို့ခုနပြောနေတာဒါတာဖြစ်ဖို့အဲ့ဒါကိုတော့တွန်းတော့ပြည်သူ့လွှတ်တော်ဥပဒေကြမ်းကော်မတီရဲ့လုပ်ငန်းတွေကိုပုံမိုထိရောက်စွာဆောင်ရွက်နိုင်မှုအတွက်ပြင်ပကပညာရှင်တွေကိုခေါ်ယူတာဝန်ပေးသင့်ကြောင်းလဲဘူမှုချုပ်တင်ဆန်းကဒီကနေ့ကျင်းပတဲ့ပြည်သူ့လွှတ်တော်မှာတိုက်တွန်းခဲ့ပါတယ်ရှင်။ RFA ဖွဲ့သူမဟေမာဆိုရဲ့တင်ပြချက်ပါရှင်။ရခိုင်ပြည်နယ်စစ်တွေကမ်းခြေမှာဆောက်လုပ်ရေးကုမ္ပဏီတွေစီးပွားရေးလုပ်ငန်းရှင်တွေရဲ့အလွန်အကျွံတဲတူးတဲ့လုပ်ငန်းတွေကြောင့်ကန်းချေပျက်စီးလာနေတယ်လို့သိရပါတယ်ဒီအကြောင်းကို RFA သတင်းတောက်ကိုနေမျိုးထွန်းကတင်ပြပေးမှာပါရှင်စစ်တွေမြို့တောင်ဘက်တမိုင်ကျော်ရှိတဲ့ပင်လယ်ကန်းချေဟာဒေသခံပြည်သူတွေအများဆုံးလာရောက်အပန်းဖြေတဲ့နေရာတစ်ခုဖြစ်ပါတယ်စစ်တွေမြို့နဲ့အနီးတစ်ဝိုက်ကဆောက်လုပ်ရေးလုပ်ငန်းတွေလမ်းခင်းနာတွေအတွက်အသုံးပြုဖို့လိုတဲ့သဲတွေကိုဆောက်လုပ်ရေးကုမ္ပဏီတွေနဲ့စီးပွားရေးလုပ်ငန်းရှင်တွေကအဲ့ဒီကန်းချေမှာတူးယူလာခဲ့ကြတာနှစ်တော်ကြာနေပြီဖြစ်ပါတယ်အဲ့ဒါကြောင့်ကမ်းခြေပျက်စီးရာတွေဖြစ်နေပါဗျ။ကမ်းခြေသက်တောင်မြင်ကမ်းမတွေဟာငကိုထက်၄ဘီလောက်အထိကိုနှိမ့်ကျသွားခဲ့ပြီးဂျိုင်းတွေဖြစ်ပေါ်ကပျက်စီးမှုတွေကြုံတွေ့နေရတယ်လို့လည်းသိရပါဗျ။ဒီကျွန်းပူမှုတွေကအရင်တုန်းကဆိုရင်အားရမြေမျက်နှာပြင်ကြီးကအမြင်ကြီးပဲ။မြေကအခုဆိုရင်လက်ရှိအခြေအနေကသူတူးထားတဲ့နေရာအောက်ကိုဘယ်လောက်လုံးနှိမ့်သွားလဲဆိုတော့အဲ့ဒါကြည့်ပြီးတော့သိနိုင်ပါတယ်။အခုဒီကမ်းခြေရဲ့ပြစီသွားတဲ့အတိုင်းတာအနည်းဆုံးတမိုင်ကျိုးနဲ့နှစ်မိုင်နီးနီးလောက်ကိုမြေကြီးကနှိမ့်ဝင်သွားပြီးတော့နောက်ပိုင်းဒီလိုပဲမထိန်မသိမ့်ဘူးဆိုရင်ဒါကြီးကလုံးဝနီးနီးလောက်သဲကြီးဟာသဲမျက်နှာပြင်ကြီးကပြစီသွားနေမှာဒီကနေ့သဲတူးယူမှုတွေကြောင့်အကျိုးဆက်အနေနဲ့အရင်ကကမ်းခြေသဲတောင်ပြင်ပေါ်မှာရှိတဲ့ခရုနဲ့ကနန်းမျိုးစိတ်တွေအခုချိန်မှာရှားပါးပျောက်ွယ်သွားပြီဖြစ်ကြောင်းလဲတဘာဝပတ်ဝန်းကျင်ဆိုင်ရာစောင့်ကြည့်လေ့လာသူတွေကပြောဆိုကြပါတယ်။ဆောက်လုပ်ရေးကုမ္ပဏီတွေနဲ့စီးပွားရေးလုပ်ငန်းရှင်အသီးသီးကကားကြီးတွေနဲ့လာရောက်တူးယူနေကြတာဟာတနေ့ကိုအစည်းအဝေး30ထက်မနည်းရှိတယ်လို့ဒေသခံမျက်မြင်တွေကပြောကြပါတယ်။ကုမ္ပဏီတွေကလာတူးရပါ။တနေ့ကတော့နေဆုံးလောက်ရရင်တော့၄စီး၅စီးလောက်တော့လောက်ရတယ်။ချားလူကအများကြီးပါပဲဒီနာကိုဖက်မှန်ရောဒီဖက်မှန်လာတူးကြရင်ဒီတေးကိုနန်နွယ်ဥယျာဉ်မှာအသုံးပြုပြီးဟိုဆောက်တွေပါရောအဲ့ဒီပါရဆောက်ဥလောက်တာပေါ့အဲ့လိုဟာတွေမှာအသုံးပြုလွန်ခဲ့တဲ့2009ခုနှစ်လောက်ကကလယ်တန်မြစ်စီမံကိန်းမှာပါဝင်တဲ့စစ်တွေစိတ်ကန်းတီဆောက်ရာမှာအသုံးပြုဖို့အတွက်အဲ့ဒီကမ်းခြေကသဲအမြောက်များကိုလာရောက်တူးယူနေတာတွေကြောင့်ဒေသခံလူကြီးတွေကဟန်တားခဲ့ရပြီးမြို့နယ်အာဏာပိုင်တွေကသဲတူးယူတာတွေကိုပင်လယ်ကမ်းခြေရဲ့အနောက်ဘက်မှာလွက်ကင်ခွင့်ပြုခဲ့တယ်လို့လည်းသိရပါဗျ။ဒါပေမဲ့အဲ့ဒီနောက်ပိုင်းဆောက်လုပ်ရေးကုမ္ပဏီတွေနဲ့စီးပွားရေးလုပ်ငန်းရှင်တွေကအဆက်မပြတ်လာရောက်တူးယူနေတာတွေကိုတော့အာဏာပိုင်တွေဘက်ကဒီနေ့အချိန်ထိတစုံတရာဟန်တားတာမျိုးမတွေ့ရသေးဘူးလို့လည်းဒေသခံတွေကပြောကြပါဗျ။အခုလက်ရှိမှာစစ်တွေပင်လယ်ပြင်ကမ်းခြေတစ်လျှောက်သဲတူးတဲ့ကျင်းတွေကြောင့်ကမ်းခြေမှာလာရောက်အပန်းဖြေနေတဲ့သူတွေအတွက်လည်းအနောက်ရှက်ဖြစ်နေရတယ်လို့လည်းပြောကြပါဗျ။ဒီနားမှာတော့ဘောကင်ရတော့အဆင်ပြေဘူးဒါပဲဒီနားမှာကားတွေကလည်းတဲတင်တဲ့ကားတွေကလည်းများရဲဆိုတော့ဒီမှာကြောက်တွေကလည်းများရဲအဲ့တော့လည်းအဆင်ပြေဖြစ်ရကျွန်တော်ဒါပေမဲ့ဒီနားမှာတော့တဲတွေပါလည်းမယူတာတော့ကောင်းတာပေါ့ကျွန်တော်ကလည်းလွတ်လပ်ချင်ချင်ကစားရင်လည်းဘိုးတွေပါလည်းကစားမယ်
ေသခံတွေအနေနဲ့အများပြည်သူတွေလာရောက်အပန်းဖြေတဲ့နေရာမျိုးမှာအခုလိုတဲတူးတဲ့လုပ်ရက်တွေကိုပြုလုပ်စေလိုတဲ့ဆန္ဒမရှိကြဘဲအစိုးရအာဏာပိုင်တွေဘက်ကတိကျလွတ်လပ်တဲ့နေရာတစ်ခုခုကိုသတ်မှတ်ရွေးချယ်ပြီးပြုလုပ်စေလိုကြောင်းလည်းပြောဆိုကြပါတယ်ခင်ဗျာအခုဆက်လက်ပြီးကရင်တိုင်းသားဘာသာစီစဉ်ကိုထုတ်လွှင့်ပေးမှာပါထိုင်းမြန်မာနယ်စပ်ကကရင်ဒုက္ခသည်တွေပြန်လည်နေရာချထားရေးအတွက်မြေမြုပ်မိုင်းအခက်အခဲတွေရှိနေတဲ့အကြောင်း KNU တွဲဖက်တွေ့ရမှု1ဖရိုစောတော်တီပွဲနဲ့တွေ့ဆုံမေးမြန်းချက်ကိုမြန်မာဘာသာစာတမ်းထုတ်တင်ပြထားပါတယ်ရှင်။ခေါ်လာမေးပို့သေးတဖာလောကူဥပါဝဒအနည်းရအလားရင်ကိုတနော်လေမေးပို့သေးတဖာနဲ့မေးတာလဲဟိုကညောဒေါ်ကလစ်ဖို့ကရနေလဲဟောကူပူတော့အတော်စတဲ့လောအစနေအဝဲကပါလောရကိုဆစ်ကောလောဒီနေ့ဆိုလေကညောဒေါ်ကလစ်ဖို့ကရဟောကူပူတာထော့ဒူရောဟိုဘီယောဘီဒိုမေကြီးလေလီတာစပီးတပူတော့လေကညောလောမှုလောဖာခိဒူဆဲဒူမေကြီးတာဝဲနေနေပြဲတော့တဲလီအဝဲစီပါလောဝဲတဲ့တော့လောဝဲတဲ့ကိုဆစ်ကောလောဒါလေမေပူတာမာစီတဖာနေမိတာလေအဝဲစီပါဒူရာဖို့ပါဖို့စုဝဲဖို့ဒေါ်စဒေါ်လာတော့ဘာဆောလာဝဲခုနေပတစီညာရောပတတိရောပါပတတိရောလည်းပမဲပါကမ္လသီဖာလီတာကကြီးရှဲရောနေကဘာဘာဖူလေမေပိုဟုတ်ကောပူတော့တပါယောဘာဘောဥတကုတာဘောဦးနာစကီနေဆဲတော့ပါလီလေဘာကောဘာခေဖို့တွေ့သီဖာပွားအိုင်ဂျီဖူဖို့သီဖာလောက်မွေးသီဖာကကေအိုလော်ရွက်ကလစ်ဟုတ်ကလီယာနေဒီပူခေါ်တမှုတွေပါဒီဆိုဒီစီတာဆိုဒီတဲမကလေးပွဲလာဖော့စုွယ်အတုဂရုကရနေအိုအားခုနေပစမူလာလေးကိုတော့တရတက်လေလော်တီလော်ဆယ်မေဝီမလော်ပမေပါရီကဝီဒုတ်ကီလော်အဲတက်ကခုတော်လေးပစီကတိုလော်သာစကိုတာလေကော်ပဒိုလေးပါထွဲလေးပကစီကတိုချီကော့ဆယ်ဘခါရောခါဆူညာတက်ဖီတာမာစစ်ဖာနေပစုတ်တဲ့ပတဲလေးပတူတခပကပတူတခမေဝီနေဒီတော့လေကကကကလောတော့တက်စီတော့တက်ခုစီခါပါတခါတက်ခုတော့ခါပါခါတူလို့ချူကောစေတပ်ဖြစ်တမှာပူမေဝီတော့နေဒီတော့လေဘကောဘခေအကောမေကြီးဘာလေစီကမီဟပ်လော့လေ IDP ဟောမေကြီးတက်စီဖိုင်လေတက်ကပါဆောဘကြီးအလော့ကလေစစ်ဒီမှာစစ်ကောနေပစစ်ကတော့ဘာလေအဲတအုပ်ဖို့ဘဟလဘီဘလို့ပါစားတော်နေတမီလေးတက်စီကတော်တီတီတဲတဲလော်တီလော်ဆယ်တော့တခါလေးပါကော်ဗဒိုစီကောအဝဲစီရောဟောဆူကောခေါ်တယ်ဟူကလစ်စစ်ဆွီနီသားရောဦးစစ်ကောလေလူပွဲတော်ခေအန်ယူကညောတော်လူဆပ်ဖို့ကောခုနာကလာနီစစ်ကောတက်ဖီတက်မှာစီနီဖာဦးဖလာတော်သားအတို့ဒီတော်မေထရီတက်ဆူတော်ကွဲရပြီးရောကောဝဲတာတန်ဖိုးနေအိယာဒါလေးဟိပွေလူပွေလေးအရှကာအဝဲနေရတဲ့စီညာလေးခေနုကညောတော့ကလူဆပ်ဖို့တက်ကရတာတက်လေပါယနာလေဟောက်ကောဘာမူဘာဒါစစ်ဖာတော့ရက်လေဝဲလောဒီတော့မဟုတ်ဖို့ကြီးလေအပူကြီးလေကောဝဲတာချက်ကာသေးတဖာခူထတော့ပါဝဲတာလောခွီတော်လူဒီတော့ရှမ်းရွာစီကလော့ကတီနော်ဒီတော့ဝဲဘောဂလီသေးတဖျားဆုံးစုသေးတာဂီတာကလူသေးတဖာနေဟောနေပေါ်ထဲတော့အခီးနတ်စကီနေတမီလေးတာလေKNU လေမာလော်တီရောတော့ KNU တူလို့ allotment ပါနေရာဝဲစီမာတကောတာလေကော်ပီတိုတော့ပါလို့ပါဝဲကလေးနီလောကရင်တိုင်းသားဘာသာအစီအစဉ်ကိုတင်ဆက်ခဲ့တာပါရှင်ဒီညအတွက် RFA ရုပ်မြင်သံကြားအစီအစဉ်တွေလည်းဒီမှာနေပြီးဆုံးပါပြီကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ပါတယ်မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါစေရှင်